အိုင်းတိုင်းမုံရွာမြို့နယ်တောင်ဘက်အစုံဆုံးကမုံရွေးကျေးမုံရွာတွေကိုစစ်ကောင်စီတပ်တွေကဒီကနေ့စက်တင်ဘာ26ရက်နေ့မနက်9:00ခွဲဝင်းကျင်မှာစတင်ဝင်ရောက်စီးနင်းပစ်ခတ်ခဲ့ပြီးဒေသကာကွယ်ရေးအဖွဲ့ PDF ခေါင်းဆောင်တအူးရက်ဆက်စွာတပ်ဖြတ်ခံခဲ့ရတယ်လို့မျက်မြင်သက်သေတအူးကပြောပါတယ်။နောက်ထပ်တေဆုံးသူတအူးရှိသေးတယ်လို့ကနဦးသိရပါမယ်။အတီးပြုတ်နိုင်ခြင်းတော့မရှိသေးပါဘူး
ကျွန်တော်တို့ပြည်သာတနတ်တန်ကြာတာဆိုတော့ငါးနိုင်15လောက်ပေါ့ဗျာစစ်ကားကောက်စီးကပေါ်ပြီးတစ်ဖောင်ဘက်ကနေပြီးတော့ကျွန်တော်တို့ဒီမုံကြီးအဝင်မှာတုတ်ခဲ့ရှိရဗျအဲ့လိုကနေအရှိဟုတ်တက်တယ်ဗျတက်ပြီးတော့မှကျွန်တော်တို့ဒီရှင်မင်းတယ်မရောက်ခင်ချောင်းကြီးလာရှိတယ်အဲ့ဒီမှာငါးစီးရက်တယ်လို့ကြားတယ်နောက်တတိယနေ့တည်းကကျွန်တော်တို့အရှိဘက်လမ်းကနေပြီးတော့ ဖုန်းပြောင်းဘက်ကနေလေသူတို့ကစောင့်နေဗျ။နောက်ဂျင်းမုံကလည်းဝင်နေဗျ။တောင်ကုန်းဘက်ကရောဗျ။ဂျင်းမုံနဲ့တောင်ကုန်းဆိုတာတိုက်ရဗျ။မုံကြီးကလည်းတိုက်ရပြည်။လေလံနဲ့ချကြတာ။အာနာကြီးကွဲ၆နိုင်မတင်တော့ကြတော့ကျွန်တော်အတန်းကြီးကြီးသုံးချက်လောက်ကြားတယ်ဗျ။လမ်းတော့ကြီးကြီးပဲ။ဘယ်လိုလဲနဲ့လို့ဘယ်လိုလားဆိုတော့ကျွန်တော်တို့လည်းအတွေ့အကြုံရှိတော့မသိဘူးဗျ။ဟုတ်ကဲ့
Okay, did I and Gagway Tapwe Bagayo, Pian Cam Dijadilla? PDF no Ute Song Dwari Lu Tiaro, Aragayo, Mamela. Kane, so you do, you know, the other time you're a bit like a thing, I think I'm a family of the one. Then I think it's a family channel. If I Okay, ba. Now, tell Dida and Kuga, you're below the talent, Dilu, can't touch it, Dora, so early. Tell you the yoga, the lamb man below. ที่มงสุริกวนยกเวลาลงมาก้าเนี่ยตะจิกว่าเลยก้องเนาะจีว่าတော့ก้องเนี่ยเดียวมากูตะบုံเนี่ยดูไลน์หมดเนาะแล้วไอ้อ่ะมาเว้ยตนเราเล่นไม่ได้ล่ะดีตาเนี่ยยัวตาริกูยอแฟนซีท่าราမျိုးอู้ชื่อล่ะอะกันตาเสียงเอาสิเออกูก็จะเนาะที่มงไหลตรงๆจะเอาเนี่ยมาก็แฟนไปแล้วแฟนไปแล้วเต็มนี้ไม่ใช่ไอ้เจ้ามาว่าดูค่ะเสร็จๆอ่ะกูก็ยอบลูမျိုးจ่าท่าเลยเออตนเราตะเส้นละก้าเนี่ยตีอ่ะมั้ยဆိုလို့ရှိရင် ဒီမုံရိုင်းကြောင့်ရှိပါကလည်းမုံဖို့ကမုံလုံးနေတဲ့မုံဖို့ရင်လည်းတိတ်မုံပေါ်ရအဲ့လီလာကိမုံကညာလုံးတာပေါ့အဲ့ဒီမုံဖို့နေလေးယောက်မှာရောက်တော့ပါသွားလို့ပြီးရတယ်ပြီးတော့ရွာလဲကိမုံရဲ့ရွာလဲပြီးပြက်စင်သားလေးရလဲပါသွားလို့ပြီးရတယ်ကျွန်တော်တို့ကသိရမသိရတယ်ဘူးပဲကျွန်တော်တို့ကိုရောက်ရဲ့စကားနဲ့ဆိုရင်တော့ကျွန်တော်တို့သိရတာကတော့ဆလင်းငါရောက်တော့ရှိတယ်ဗျဟုတ်ပါပြီခင်ဗ
Okay, Papillo, Kulu, Sidaga, Winabi, why won't pay so picket de Lusa like me? Yeah, the other thing is that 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 the other th
ဟုတ်ကဲ့ပါဒါဆိုမားကရောတိုက်လီမြင်လိုက်ရလားဘယ်လိုမျိုးမြင်လိုက်ရလဲခင်ဗျာ ဟုတ်ကဲ့ပါခင်ဗျဒါဆိုအခုစစ်တပ်ကရောရွာမှာတက်ဆွဲထားသည်လားတက်တာတော့သူတို့မဆွဲတော့ဘူးထင်တယ်ဗျာသူတို့ပြန်มาရခုနကကားကြီးရောသူတို့တော့တော်တော်ပြန်ွားကြပြန်ွားပြီးတော့လိုက်ထွက်ရကျွန်တော်တို့ခုနကတွေ့ကလိုက်ထွက်တွေ့ရဗျာဟိုစိုက်တွဲတွေ့ရဗျာသူတို့သူတို့စစ်ကားတွေ့ရဗျာပြီးတော့ဟာဆိုင်ကလေးဒီနာဒီကားပေါ်တင်ပြီးတော့သွားတယ်ဗျာနောက်ဆိုင်ကလေးနဲ့ဒါလည်းနှစ်ယောက်ကိ
ตอนนี้ผมมีไว้ส่วนนึงตอนนี้มาเนี่ยดูเรียนชีเนี่ยใช่ไหมที่รู้ว่าเสียงมันเบี้ยวเบี้ยวประมาณนี้ทุกคนเรียนตรงเนี่ยด้วยเนี่ยใช่ไหมน้องเขาเข้ามาดีเนี่ยตอนนี้เราดีตรงเนี่ยว่าหายตอนนี้นะตอนนี้รู้ว่าเรื่องอะไรคุยไปดีจริงๆเพราะว่าเราไม่รู้เรื่องเบี้ยวเนี่ยตอนนี้เราเข้าไปดีเนี่ยดีตรงเนี่ยตอนนี้มาเนี่ยวันข้างหน้าอีกทีใช่ไหมโอเคป่ะครับเนี่ยคุณลูกพี่จ้าพี่จ้าเนี่ยด้วยมีมาหน้าเจ้าสุด
Sigo Sanjin Jong, Dignity Sanapiani, Nanga Nanga, Muya, Durema, Moya Mune, Dringa, Mojune, Jimu Yari, Pawimare, Bigger Satema, She and Nigale, Mojue, Jimu Yarigo, Sitaga, Win Siga, Bubi, Muda Uti Songa, Kmia.